မင်းနာမည်အကုန်ဖြည့်မယ်ဆိုတဲ့ question နဲ့ answer ပတ်စက်ပထမဆုံးမေးခွန်းလေးကတော့ iPhone 13 Pro Max နဲ့ iPhone 14 Pro ဘာကိုရွေးတယ်လဲ။အဲဒါကတော့ရှင်းပါတယ် iPhone 14 Pro ဆိုလို့ရှိရင်တော့ feature ပြုတ်ပို့ပြီးတော့ဖြစ်ပြီးတော့ 13 Pro Max ကတော့ battery ပိုခံမယ် size ပိုကြီးမယ်တကယ်လို့ကိုက size ကြီးကြီးကိုလိုချင်တယ်ဆိုလို့ရှိရင်တော့ 13 Pro Max ကိုရွေးရကောင်းတယ်အဲ size သေးလေးနဲ့1:3လို့ကောင်းတဲ့ဟာမျိုးလိုချင်တယ်ဆိုလို့ရှိရင်တော့ iPhone 14 Pro လေးကပို့ပြီးတော့အဆင်ပြေလိမ့်မယ် personally ရတော့ကျွန်တော်က iPhone 14 Pro ကိုပို့ပြီးတော့ကြိုက်တယ် dynamic island လေးနဲ့300တော်လေးကိုမိုက်တယ်နောက်ထပ်မေးခွန်းလေးတစ်ခုကတော့ Redmi Turbo 3နဲ့ Redmi K60 Ultra ဘာကိုရွေးတင်လဲတဲ့အဲဒီကောင်လေးကကြတော့ K60 Ultra ကပိုပြီးကောင်းတယ်ဆိုပေမဲ့အခုအနေမှာကျွန်တော် brand new parking bike တွေမရှိတော့ဘူးလိုချင်တယ်ဆိုတော့ second one မှာရတော့မယ်အဲဆိုတော့ကျွန်တော်ကိုက second မကင်ခြင်းဘူးအစ်စ်ဖဲကင်ခြင်းတယ်ဆိုလို့ရှိရင်တော့ Turbo 3ကိုရွေးသူလဲရွေးမှားတဲ့ကောင်မဟုတ်ဘူးတော်တယ်သူ performance နေကြမ်းတယ်အဲတကယ်လို့ကိုက second လဲဖြစ်တယ်ဘာမှမဖြစ်ဘူးကင်လို့ရတယ်အဆင်ပြေတယ်ဆိုလို့ရှိရင်တော့ K60 Ultra ကိုရွေးလို့ရတယ် K60 Ultra ကတော့အများကြီးပိုပြီးတော့ကောင်းတယ်ဆိုပေမဲ့ဒီ second ဖြစ်နေရလေကိုကစိတ်တန့်တယ်ဆိုလို့ရှိရင်တော့ဘာမှပြဿနာမရှိဘူးရွေးလို့ရတယ်အဲမေကွန်လေးကတော့သူက Redmi Note 12 Pro Plus နဲ့ Xiaomi CP3 အဲဒီနှစ်ခုကိုပါရွေးရမလဲနဲ့လေးကြက်နေရဆိုတော့ CP3 ကိုရွေးပါ CP3 ကပို့ပြီးတော့100ကင်လို့ကောင်းတယ်လို့ကင်မရာလည်းပို့ပြီးတော့မှိုက်ပါတယ်ပြီးတော့ Xiaomi series ဖြစ်တဲ့အတွက်သူရဲ့ဘေး quality တွေရုပ်ထွက်တွေကင်မရာတွေကတော်တော်လေးကို fine ထမှာပါပါတယ်အဲ Redmi Note 12 Pro Plus ကတော့ဒီချိန်မှာအသက်လည်းမရှိတော့ဘူးဝယ်မယ်ဆိုကျွန်တော်စကန်မဲ့ဝယ်လို့ရအောင်မယ်အဲပြီးတော့ Redmi series ဖြစ်တဲ့အတွက်ဘေး quality တွေဘာတွေရတော့ကင်မယ်ဆိုရင် CP3 ကိုမမိဘူးကျွန်တော်ကအများကြီး CP3 ကိုပို့ပြီး recommend ပေးတယ်ဒီကောင်ရဲ့ performance ကင်မရာကဒီဇိုင်းတွေကတော့တော်တော်လေးကိုမှိုက်တယ် battery လေးတစ်ခုပဲနည်းနည်းလေးအားမရရှိမယ်ကျန်တာတော့အများကြီးကောင်းတယ်အဲ personally ရတော့ကျွန်တော်ကတော့ Xiaomi CP3 ကိုရွေးဖို့တော့ highly recommend ပေးချင်တယ်ဆိုတော့အားလုံးကျေးဇူးတင်ပါတယ်နောက်ထပ်ပြန်တွေ့ကြပါဦးကျွန်တော်က admin Joy ပါ